တခါတော့ငါချစ်သူနှုတ်ဟာစာသင်ခန်းထဲမှာအချစ်နဲ့ကျွမ်းနေကြပါတယ်။ဒါပေမဲ့ကောင်လေးကကောင်မလေးကိုတကယ်ချစ်တာမဟုတ်ပါဘူး။အပျော်တက်တက်ကောင်မလေးကိုနှိုင်မိတာပဲဖြစ်ပါတယ်။ကောင်လေးကကောင်မလေးနဲ့အိမ်အောင်ပြုရင်မှားလိမ့်မယ်။ကောင်မလေးကတော့ဘာဖြစ်လို့အိမ်အောင်ပြုချင်နေတာလဲ။ငါကရောဘာလို့သူ့ကိုမပြတ်နိုင်တာလဲလို့တွေးနေတော့မှာပဲ။ကောင်မလေးကအခန်းဝါကနေအတန်းပြီးရင်စဆုံတဲ့နေရာမှာတွေ့မယ်။ဘသူမှမသိစင်းနဲ့လို့ပြောသွားပါတယ်။အဲဒီလိုနဲ့ကောင်းလေးကဟိုတုန်းကနေရဟောင်းကိုချိန်တာတော့ယူကြောင်ကြောင်နိုင်တာပဲ။တရင်ဆိုးတွေ့ရဘူးလား။နောက်ဆုံးတိလိုက်ရတာကဒီမိမကယူကြောင်ကြောင်နိုင်တာပဲလို့တွေးပြီးချိန်နေနေရကိုထွက်လာခဲ့ပါတယ်။ကောင်းမလေးကတော့အေးအေးတောက်ရင်းနဲ့စောင့်နေတော့မှာပဲ။ကောင်းလေးကကောင်းမလေးစီကိုရောက်လာပါတယ်။ကောင်းလေးကချစ်သူစီရောက်ရောက်ချင်းဘာပြောတာလဲဆိုပြီးပြောလေဆိုပြီးတော့စစ်စိတ်မရှိတလို့မေးလိုက်တဲ့ခါမှာကောင်းမလေးကကျမမရှင့်ရင်တို့ရှိနေပြီလို့ပြောလိုက်တော့ဘာပြောတယ်ဘာအထိပ္ပယ်မရှိတဲ့စကားလဲလို့မေးလိုက်ပါတယ်အဲ့အချိန်မှာပဲကောင်မလေးကငိုနေလို့သူကတော်ပါတော့ဆိုပြီးអော်လိုက်ပါတယ်တကယ်တော့អော်ပြောနေတယ်ဆိုတာသူ့စိတ်ထဲဖြစ်ချင်တာကိုပြောနေတာပါလက်ရှိမှာတော့ကောင်မလေးကဘလို့လောက်ရမလဲမေးတဲ့အခါဖြတ်ချလိုက်ဖို့သူကပြောပါတယ်ဒါပေမဲ့အမေကဘလို့မှဖြတ်မချခိုင်းဘူးလို့ကောင်မလေးကပြောတယ်နဲ့အမေတည်တယ်လားလို့ကောင်းလေးကမေးလိုက်တဲ့ခါမှတော့အမေကမနေ့ကမှပြောလိုက်တာလို့ကောင်းမလေးကရှင်းပြပါတယ်။နောက်တစ်ခါမှတော့ကောင်းလေးကလမ်းဘေးမှာဆလိတ်တောင်းနေတော့ကောင်းမလေးကကားနဲ့ရောက်လာပြီးကောင်းလေးကိုခေါ်သွားတယ်။အဲဒီကားပေါ်မှာကောင်းမလေးကအမေနဲ့တွေ့ရမှာမပြောဘူးလား။အမေကသဘောကောင်းပါတယ်။ဖော်လဲဖော်ယူတယ်။ကိုကိုအမေကလက်ထပ်ဖို့ခွင့်ပြုမှာကိုတွေးပြီးတော့ရင်ခုန်နေမှာပဲနော်လို့ကောင်းမလေးကပြောလိုက်ပေမဲ့ဟိုကောင်ကတော့သူ့ကလေးဟုတ်မဟုတ်မသိကြဘူး။သူကတဏီကုံတွေးရလူနဲ့ပြောပါနေတဲ့သူပါလို့တွေးပြီးလက်ရမိုင်မှိုင်းနေပါတယ်။အဲ့ဒီလိုနဲ့သူတို့နှစ်ယောက်ဟာကောင်းမလေးအမေနဲ့တွေ့ဖို့အိမ်ကိုရောက်လာတော့ကောင်းမလေးကအပျော်လွန်နေပေမဲ့ဟိုကောင်ကတော့ကောင်းမလေးကိုစွန့်ပစ်ဖို့တွေးနေတယ်။ယောက်မကြီးနဲ့တွေးလိုက်တဲ့ချိန်မှာတော့သူတော်တော်လေးကြွေသွားခဲ့ပါတယ်။သမင်းစားနေတော့ယောက်မကြီးကသူ့သမီးကိုတကယ်ချစ်လားလို့မေးနေတာနဲ့တကယ်ချစ်တာပါလို့ညာရှုလိုက်ပါတယ်။ယောက်မကြီးကသူ့ကိုတကယ်တော့မောင်ရင်အတီမယူမှစိုးရိမ်နေတာလို့ပြောပြီးသမီးမှကိုဝင်ရှိနေတော့မြင်မြန်လက်ထက်ရမဲလို့ပြောလိုက်တော့ကျွန်တော်မှအလုပ်မရှိသေးလို့သူ့ကိုကောင်းကောင်းမထားနိုင်မှဆိုတယ်။ဒါကြောင့်အခုလက်ထပ်ဖို့မလွယ်သေးဘူးပြောပါတယ်။ဒါပေမဲ့ယောက်မကြီးကသူတို့ရဲ့ဆိုင်မှာဝင်လို့လို့ရတာပဲလေဆိုပြီးပြောတော့ချန်ဦးကစိတ်လေစွာနဲ့လက်ခံလိုက်ပါတယ်။အဒီလိုနဲ့ချန်ဦးတို့နှစ်ယောက်ဟာလက်ထပ်ပြီးတော့ယောက်မကြီးအိမ်ကိုပြောင်းလာခဲ့ပါတယ်။အိမ်ပြောင်းလာတဲ့ညမှာပဲမိမလို့သူကမြင်းစည်းကျင်နဲ့ပြောလို့ချန်ဦးကမြင်းစည်းခံလိုက်တယ်။အဲ့ချိန်မှာပဲယောက်မကြီးကသူတို့စားဖို့အသီးနှံလေးလာဖို့ပါတယ်။ယောက်မကြီးလည်းသူတို့ခန်းရှိကိုရောက်ရောမြင်းအားရပါးရစီးနေတဲ့သူတို့လင်မြန်းနှက်ကိုမြင်ပြီးယောက်မကြီးကရှက်လို့လှက်ထွက်မဲ့တွေးပြီးမဲ့တမီးဖြစ်သူနဲ့တမတ်ဖြစ်သူတို့ရဲ့မြင်ကွင်းကအရန်ဆွဲဆောင်နေလို့ချောင်းကြည့်နေပါတယ်။မနက်ထမင်းစပွဲကိုရောက်တော့ယောက်မကြီးကချန်ဦးကိုတားညကကောင်းကောင်းအိပ်ပျော်ရဲလာလို့မေးပါတယ်။ချန်ဦးကလည်းဟုတ်ကဲ့အိပ်ပျော်ပါတယ်လို့ပြန်ဖြေရင်ထမင်းဆက်စားနေတော့မှာပဲမိမကဘိုင်းနာလာလို့သူတို့တွေရုတ်တရက်စေးကန့်သွားလိုက်ရပါတယ်။အဲဒီလိုနဲ့ချန်ဦးမိမဟာတမီးလေးမွေးပြီးတော့ချန်ဦးကလည်းကလေးဖေဖြစ်လာခဲ့ပါတယ်။နောက်တစ်ခါမှတော့ချန်ဦးရဲ့ယောက်မကြီးဟာကလေးကိုနိုးဘူးတိုင်းနေတော့သူ့တမီးအပြင်သွားမယ်လို့လို့နင်းအပြင်ထက်သွားဦးမလို့လား။ဒီတစ်ခါတော့ကလေးကိုနိုးတိုက်ပါအောင်ပြောပြမယ်။သူ့တမီးကတော့သူ့စကားနားမထောင်မဲအပြင်ထွက်သွားခဲ့ပါတယ်။အဲ့ဒီလိုနဲ့ညရောက်တော့ယောက်မကြီးကအိမ်ပြန်မှာကလေးထိတ်နေတယ်။တမက်ဖြစ်သူရောက်လာလို့ကလေးချီလိုက်ပါအောင်လို့ပြောပြီးအိမ်ထဲဝင်ဖို့လုပ်နေပေမဲ့သူ့ယောက်မကြီးကအိမ်ရှိကအတန်းကြားလို့တွားကြည့်တဲ့အခါမှာသူ့တမီးဖြစ်သူဟာအိမ်ရှိလမ်းမပေါ်မှာအကောင်တကောင်နဲ့ဖုတ်ပြန်နေတာကိုတွေ့ခဲ့ပါတယ်။အဲ့ဒါနဲ့ယောက်မကြီးကသူ့တမီးကိုအတင်းဆွဲခေါ်သွားပြီးရိုက်ပါတယ်။အဲ့ဒီလိုနဲ့မနဲ့ရောက်တော့ချန်ဦးဟာဆိုဖာပေါ်မှာအိပ်ပျော်နေတာကိုယောက်မကြီးကလာနှုတ်ပြီးသူ့တမီးအိမ်ပေါ်ကဆင်းသွားပြီးစာရိတ်ထားခဲ့တယ်ဆိုတာကိုလာပြပါတယ်။နောက်ခါမှတော့ချန်ဦးဟာသူ့စီရောက်လာတဲ့စာကိုဖတ်နေပြီးစာထဲမှာသူ့မိမကသူ့အစဉ်ပြေချောင်းနဲ့သူ့ကိုကွာရှင်းပေးဖို့လက်မှတ်ထိုးပေးပါဆိုပြီးရေးသားထားပါတယ်။ချန်ဦးဟာစာကိုသိမ့်ပြီးတော့ဆိုင်မှာအလုဆလို့ရင်အဲ့ဒီချိန်မှာပဲယောက်မကြီးကသူ့သမီးစာကိုဖတ်ရင်ဝိုင်းတောက်နေတာကိုတွေ့တော့သူလည်းဝင်းထိုင်ပြီးတောက်လိုက်တယ်။ယောက်မကြီးကသူ့ဒီစာတွေကိုရေးတာသူယူနေလို့ပဲဖြစ်မှာပါ။ငါတော့မယုံနိုင်ဘူး။ငါကမွေးထားတဲ့အမေပါသူလှုပ်ချင်တိုင်းလှုပ်လို့မရဘူးတာဆုံးဖြတ်ပါအမေအပြစ်မတင်မှာဘူးလို့ပြောတော့ချန်ဦးကအချင်းလေးကိုတားနှားလိုက်ပါတယ်တာလက်မှတ်ထိုးမပေးနိုင်ပါဘူးသူအတင်းအကျပ်ထိုးခိုင်းနေပြီမဲ့သူကကျွန်တော်ဇနီးအဖြစ်ရှိနေသေးတယ်လို့ပြောတော့ယောက်မကြီးကစိတ်မကောင်းဖြစ်ပြီးငါ့ကိုလည်းပေးအောင်ဆိုပြီးဝိုင်းတစ်ခွက်ထက်တောင်းတောင်းလိုက်တယ်ယောက်မကြီးကဆက်ပြီးဒါကယောက်ျားကောင်းမဲ့
Arago Tamiga Mdivu, Tago Anabare, Tago Belu Jesu de Amlem Divu, Tana Lebelu Jesu de Malelu Biobi, Jacomagica, Chion Lago Kanga, Muni Bare, Arana Chionle, Jacomagi Nakangu Nameludo, Jacomagica same Gombe, Tiduito Quimabu, Aloguwe, Ticha Ion Sixigene, My Potago Gum Sayen, Now So Mauingo Loma, Pamelo Bulu Biobi, Trotuage Bare, Narcamaro, Chion Halolo Nirago, Tu Jacomagica, Mauin, Tola Bibe, Bama. Guniabu, a cool when a tap you will be yoro, Chianga Gomare Sobi, a low salon nibare. Nya yo de Camaro, Turuniaha, Gama Miro Piana do. Jacomagica, Tan Natomo, Tango Sinima Piotagali, Tegero Tap and Baniluba, Teotesuro, Tap and Mamasolo, Tajao, a cooly can be tying, Tata Tam Laluba, Tajang Tan and Tendome a Gugu, Shayam Lalu, Tabi met Tam Jabusoyen, Tugu Lomacamabu Bioro, Chianga. Bama Biolu Wau, a maybe sees the Malu Biola de Ego Biaudo, Yakomajiga, Chiang Kale Tumigu Nutai Nedeche, Chiang La Yoshilabi, Kale Si Ladlune, Yakomaji Posigo, Chiang Gibi, Tato Edo Melu Biobi, Tukanego Yodo, Yakomajigo Segu Yemi, Guilain Labare, Bilebio, Sojigo Loya Melu Matimubia, Tugu Padulama Yom Kanabu, Tutboja Tapia Nia Melu Tuinibare. Not Camaro, Chiang Mibu Jonema Lolo Nedo, Jacomagi Yolabi, Alongu, Ludion and Mesa Bizia Gide, Comalidiago Cobido, Mesa Bibare, Comali and Amega, Han Omba, Adichi Mabe, Chiang and Han Onha, Ajijin Sombi, Noma Diaga, Hoke, Chiang Omba, Tuyara Wana Barelo, No Sabare, Degero, Tu Jacomagi Colare, Han Onso de Comaliga, Tungenega. Tugu Sadden Begate, Siamaba, Nangedega Chianha, Siamma Sadden Sagumjibe, Siamma Postigo Ted and Langibi, Manzo Cheto Siamma Zalangu, Aja Negea Duba, Chamboa, Chianha, Sadden Yenema Sam Deme, Siamago Mamanilo, Siamaga Paludale, Say to Payon Nidale, Sagu Ayon Ticha Sailu, Joya Retiba, Nautanimaro, Chianha, Najeta Yoshinjibi, Siamago Manga Quilling Gongone, Lane Gebare, Richema Siamaga Yolabi, Tugu. Lane and Ago Yolalo, Tulan to Agabare, Anamaro, Chianha, Satin Malesima Patobe, Miena Puniro, Siamaga, Mamingera Rigo, maybe me, Hobi Lasuro, Chianga, Siamma Chidusila Lumido, Siamaga, Lochin Lula Sudane, Chianha, Siamago, Nadojo be a Sassan like there, Yabo de Masuele, Chianha, Siamane Pombioin, Ada Pijabare, Negan Padisuele, Siamane Satin. Lope Jabare, Adilona Tanimaro, Siamaha, Chiang Amigo, Jamama, Lucia Lady Shilo, Sasam ten nine of Tenelu Biobi, Latam Mengla Pisa Gupia Lady, Adishi Male, Chiang Le Saloni in a Janiabi, Siamaga, Gong Shini Jamba Biobi, No Somaro, No Sir Toqua Togade, Nor Camaro, Lashi Chengu Pianobi, Chiang Lusanga Luriha, Nyaza Satan di Bare, Achimaba Wanadioga, Tumima Ponsalu Sobi, A Bian Togado, Chiang Yakomajiga, A Tolego Muni Babi, Nasomaro Chianha, Muni de Tu Yakomajigo Tuebi, Ain Bian Cola Bare, Manayodo Yakomajiga Ayen Nulabi, Tutamago Eya Tabu Tuan Nure Kamaro, Tutamagam Tadibe, Tu Pabatoga Yen Tani Ramilado, Tu Yen An O Tuabi, Miena Loga Shanto Lebime, Now the Jay, Tu Tachi Lami Bare, Nor Kamaro Chianha, Tu Yakomajine, Manasa Sani Bime, Yakomajigaro, Chiang Pabatogo Mimi, Tamin Sani de Chiang and Pabat Niago, Chiang Gini Bare, Nor Kamaro. Chianga, Hangu sang up your city, John Temini Bime, Hanga, Savoy Ogani, Duchidone, Chiang and Papago, Lankalinido, Chianha, same pain I may, Hang and Natobi, Natu Jubia, Savoybo thing, the cheese so like bare, Noni Yamale, Tuduniaga, Sinema, Yin and Dunido, Jacomagi Yolalu, Yin and Dura, Yabi Boni Bime, Achimabe, Chiang Ponalu, Jacomagiga, Danjado, Bilagi Lido, Tudunia, or some shida, Gumi Lide Kama, Alula. Nego Tenjida Matua Bilu, Biobido Totuagere, Narcamaro Yakomagica, Chiang Sabu Menesa Lacha Bida Chima, Chiang Amnesam Sabula Miro, Bama Mapiba Totuare, Sayalu Chiang Lolo Nere Chimabe, Gaba Gema Ladu Basubi, Han On Shiga Messa Yolara, Duilu, Tuatu Lade Hama, Hanga, Chimaru Ninai Biro, Amago Piolaya Ansuro, Chianga, Netuida Rimianibi, Duda di Yan Sesuma, Magayo di Masanilu Yametena, Nemale Season Shile, Passison Shile. Hanga, Pasalu Yam Dibu, Shenga Luyang Lukong Dioba, Shinda Lagamesuin, Jama Shengu Dichabo, let him abalu Biobi, Trotoro, Chiangale, Malenego, let her chimbarelu, Biolai Bare.
နောက်တစ်ခါမှာတော့ခြံအောင်နဲ့ယောက်ကမကြီးဟာခလေးမွေးနေပွဲလုံနေပါတယ်။အဒီလိုနဲ့ညရောက်တော့ယောက်ကမကြီးကအရက်တောက်ပြီးသူ့လည်းထည့်ပေးပါတယ်။အချိန်တော်လဲကြားလိုက်ရောယောက်ကမကြီးကတော့ကိုရေချိန်ကိုက်နေလို့ခြံအောင်ကကြီးပြီးအိရာတဲ့တော့ပို့ပြီးတော့သူစိတ်မထိန်နိုင်ပဲယောက်ကမကြီးတောအုပ်ထက်ဝင်ကကြားလိုက်ပါတယ်။အဲ့အချိန်မှာပဲယောက်ကမကြီးကနိုးလာပြီးသူ့ရေခဲကြောင်ကိုဆုပ်လိုက်ပြီးသူတို့နေဟောကနေပေါ်မှာနှစ်ပါးတော်လိုက်ပါတော့တယ်။မနက်ကိုရောက်လို့ထမင်းစားတော့ယောက်ကမကြီးကသူ့ကိုခွန့်ချွေပြီးတမန်မျက်နှာကိုကြည့်ကကြည်နူးနေခဲ့တယ်။နောက်တစ်ခါမှာတော့ကျန်အောင်ဟာဟန်အောင်နဲ့လက်ထပ်လိုက်ပြီးတမီးလေးတယောက်ရတော့ရင်းနဲ့ကျွန်တော်တကယ်ကံကောင်းပါတယ်လို့ပြောပြီးဇလန်လေးလည်းပြီးဆုံးသွားခဲ့ပါတယ်။မိတ်ဆွေတို့လည်းဒီဇလန်လေးကိုကြည့်ပြီးကျန်အောင်ဟာကံကောင်းတဲ့သူဟုတ်မဟုတ်ဆိုတာကွန်မန်ပေးပြီးပြောသွားခဲ့ပါဦးနော်။အဆုံးထိကြည့်ရှုပေးတဲ့အတွက်ယေရှုတင်ပါတယ်။နောက်ဗီဒီယိုတွေမှာလည်းထပ်မံဆုံတွေ့ချင်ပါသေးလေ။ဒါကြောင့်ကျွန်တော်တို့ရဲ့ WhatsApp Moving Channel လေးကို Subscribe လုပ်ထားခဲ့ပါဦးနော်။အားလုံးပဲတာယာတော့နေ့လေးတစ်နေ့ဖြစ်ပါစေတငယ်ချင်းတို့ရေ။